ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ UG အကြောင်းနဲ့ Facebook VPN တို့အလုပ်လုပ်ပုံအကြောင်းများຫນွေဦးတို့ကပြောပြပေးပါပြီတဲ့။တောင်းမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်ကြမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်တစ်ချက်ကအန်ယူဂျီနော်သူတို့အနေနဲ့ဒီပေးတွေကိုအန်ယူဂျီပေးတော့ပါလို့ရှိတာပေါ့လေအဲ့ဒါနဲ့ပတ်သက်လို့သူတို့ data တွေရွှေ့နေတယ်ဆိုတဲ့အကြောင်းဟိုတက်လောကတော့ကျွန်တော်ပြောလိုက်တယ်လေဟိုတနေ့ဟိုတပတ်ကပေါ့နော်ဘာပြောလိုက်လဲဆိုတော့ NUG pay ရော NUG မြန်မာတော့ ORG ရော2013လောက်ကြာရှိနေတယ်ဆိုတဲ့အကြောင်းလေးနော်အဲ့ဒီ NUG pay ကိုလဲဗမာပြည်ကဘသူတွေလုပ်တယ်ဆိုတာအတိအကျနဲ့တကွာကျွန်တော်တင်ပြခဲ့တယ်အဲ့လိုတင်ပြလို့လည်းပဲဒါ UG ကသိပြီးတော့တိကျလို့ဆိုတော့ UG ကလက်မခံဘူးနော်အဲ့ဒါကြောင့်လို့အဲ့ post ကဟို delete လုပ်လိုက်လို့ကိုပိုင် website မှာတင်ထားရတယ်နော်အဲ့တော့အခုနောက်ပိုင်းထပ်ပြီးတော့တိုးတက်လာမှုအကြောင်းကတော့ဗာလဲဆိုတော့သူတို့ကအဲ့ NUG ပေးလို့ဗောင်းနဲ့ပတ်သက်တဲ့ data တွေเนาะအဲ့ data တွေကို site တွေပြောင်းပြီးတော့နေရာရွှေ့တယ်။တဘောကတော့ဗာလဲဆိုတော့ဒီကောင်တွေကเนาะအကုန်လုံးနဲ့တော်လာရေးကအကုန်လုံးဘတ်သွားပြီးပြီလေဟုတ်လား။လူတွေလည်းဖြူကားပြားကြွားဝိုင်းမမေးနိုင်တော့ဘူးเนาะ။အဲတော်လာရေးအောင်မပအောင်ကတော့ရှင်းရှင်းပြောရရင်တော့ဟို AA တို့เนาะဒီလိုတိုင်းသားတွေဘယ်လောက်တိုက်နိုင်မလဲအဲ့ဒီချက်ပဲ။တိုင်းသားကသူတို့နယ်မြေဒီပဲသူတို့တိုက်ပြီးတော့ယူမလား။နော်ဘဘာနေပဲပေါင်းပြီးဘဘာနေမြေကြီးပဲဝင်တိုက်ပေးမလားဒါတွေကအဲ့လိုက်ပေါ်မူဒီတွေနော်ဘဘာ ERO တွေကတော့အခုတည်းတည်းလဲဘယ်သူကမှဘဘာပြည်နယ်ထောင်ပဲပြုမယ်တွေပါလဲမပြောသေးဘူးဘယ်ဘလုံးကလည်းမပြောဘူးနော်အဲ့ဒါကိုဇွန်မီတွေပါကြတဲ့လဲဟိုအလူကနာတွေပဲရှိနေတာကျွန်တော်ပြောတဲ့ဒီ strategy က viewer ဆိုတာကအဲ့ဒါပဲနော်ဒီဒေါ်လာရေးကိုအောင်မြင်ဖို့တဲ့ဘဘာပြည်နယ်ဖွဲ့ဖို့မဖွဲ့ဖို့ဒါကိုဘယ်သူကမှဟိုအမိုက်ကမပြောဘူးနော်တတိရှိတယ်မတင်ပြဘူးအဲ့ဒီချက်ပဲเนาะအဲ့ဒါကိုကျွန်တော်ပြောတာအဲ့တော့ဖြစ်နေတဲ့ဘောကတော့ဗာလဲဆိုတော့ဒီဒေါ်လာရေးနေနေရဒီတိုင်းရင်းသားတွေကဘယ်လောက်တိုက်နိုင်မလဲဒီအချက်ပေါ်ပဲမူတည်နေတာတိုက်မလားမတိုက်ဘူးလားမတိုက်ပဲနဲ့သူတို့နေပြီပဲသူတို့ကတော့ယူရမလားဒါပဲเนาะအဲ့တော့အဲ့လိုအခြေအနေဖြစ်တဲ့အချိန်မှာဆိုရင်တော့သူတို့ကတော့အိတ်ဖောင်းအောင်လုပ်နေပေါ့လေအမျိုးမျိုးပဲကလည်းရိတ်ပြီးတော့ project လုပ်ပြီးတော့ကလည်းအဲ့ဒါတွေကိုလို့ဗတ်ပြေးဖို့လုပ်နေတာအဲ့ဒါနဲ့ပတ်သက်တဲ့အချက်လက်တင်ပြမယ်နောက်တစ်ခုကတော့ဒီ VPN တွေပိတ်တဲ့ကိစ္စ VPN ပိတ်တာနဲ့ပတ်သက်လို့ VPN ဆိုတာဘာလဲ VPN နဲ့ပတ်သက်လို့ဒီလိုပိတ်တာတွေဘယ်လိုနည်းနဲ့ကြော်လို့ရမလဲเนาะအဲ့ဒါတော့ဒီနှစ်ချက်လုံးတင်ပြတာတွေရတော့ဗျာเนาะကျွန်တော်တို့ရဲ့ဟိုကြီးဆက် online ဆိုတာဖွဲ့ရပါလေသူတို့တင်ပြတဲ့အချက်တွေကိုကျွန်တော်ကထပ်တိုးချဲ့ပြီးတော့เนาะကျွန်တော်တင်ပြမှာဖြစ်တယ်ပထမဆုံးကတော့ဒါ NUG မြန်မာဆိုတဲ့ website ပေါ့လေဟလားဒီ NUG မြန်မာဆိုတဲ့ website ကသူတို့ကနေကြည့်လိုက်ရင်ဒါ NUG မြန်မာသူဝင်စားတဲ့ site ရှိတယ်เนาะဒီနေ့မှစပြီးတော့domain ကိုဘယ်လောက်ယူရတယ် backlist တွေဘယ်လိုယူရတယ်เนาะအဲ့ဒါနဲ့ပတ်သက်တဲ့စီးင်းတွေเนาะဘယ်လိုစီးင်းတွေဘယ်လိုရှိလဲ IP address တွေဘယ်လိုရှိလဲအဲဒီအချက်တွေကိုမှเนาะကျွန်တော်တို့ online ဆိုတော့ချက်ဖွဲ့ရ73ရက်6လ2024ဆိုတော့လွန်ခဲ့တဲ့2ရက်ကပေါ့လေလိုက်လိုက်တာပေါ့လေလိုက်ပြီးတော့သူတို့ဘယ်လိုအခြေအနေရှိတယ်ဒီ site ကဘယ်လိုပြောင်းသွားတယ်လဲเนาะအဲအဲ့ဒါမျိုးတွေပေါ့လေဒီ data တွေကိုဘယ်ရွှေ့သွားတယ်လဲအဲဒီမှာဆို column ဝှေ့ရှုံနေနေချဲလိုက်တယ်ဆိုရင်တော့40လောက်ချဲလိုက်တယ်ဆိုရင်เนาะအဲ့အဲ့လိုမျိုးတွေပေါ့ဒီ NUG မြန်မာတော့ ORG website သူတို့စဝင်တဲ့ website address IP address ရှိတယ်အဲ့ဒီ IP address ကနေပြီးတော့မှเนาะသူတို့မှာပါဝင်တဲ့အချက်လက်တွေပေါ့လေသူရဲ့ data တွေသွားနေတဲ့အချက်လက်တွေဒါတွေကိုသူတို့ကနေပြီးတော့ဒီ online ဒီ software တွေသူတို့ကရှာလိုက်တယ်ရှာလိုက်တဲ့ခါမှာဆိုရင်သူတို့ဟာဖြစ်ပေါ်လာတဲ့ဒီ site address ကတော့ Facebook address တွေပါလေဒီမှာပါလာပေါ့လေဒါကနည်းနည်းဟိုပြန်ပြီးပြရဲဆိုတာသူတို့ရှာလို့ရတဲ့เนาะအဲ့ဒါနဲ့ပတ်သက်တဲ့Facebook နဲ့ပတ်သက်လို့သူတို့ဝင်လာတဲ့เนาะ Facebook page တွေကိုဒါဝင်လာတာလေအဲအဲ့လိုဝင်လာတာတွေကတော့ဘယ်ကနေဝင်နေလဲဆိုတာပေါ့လေဝင်တဲ့နေရာတွေပေါ့เนาะအဲ့ဒါတွေကိုပြထားတာเนาะအဲ့မှာသူတို့ရဲ့ digital certificate ပါညာလေးเนาะဒီ Facebook နဲ့ပတ်သက်တဲ့အချက်လက်တွေရှာတဲ့ခါမှာသူတို့အဓိကဆက်ပြီးတော့ပြောင်းသွားတဲ့ဟာ goldenkey.org ဆိုတာဖြစ်သွားတယ်เนาะ goldenkey.org အဲ့ဒီ goldenkey.org ကိုမှသူတို့ရဲ့ဒီ data တွေချုပ်ရင်လားအဲ့ရွှေရွာလေ Golden Dio ORG 73/6/2024မှာသူနဲ့ပတ်သက် internet name ရော email address ရောရှင်းပြောရတော့အဓိကကြားတဲ့ data တွေပေါ့နော်ဒါတွေကိုဆက်နေတာเนาะတော့အဲ့ဒါနဲ့ပတ်သက်လို့ဒီအချက်လက်တွေဆက်တယ်နောက်ပြီးကျွန်တော်တို့ online ဆိုတော့ဖွဲ့ရတော့ဒီ NUG
VPN ไปได้กิจสาวูเลยดาวดีสากาสาเนี่ยเอ็นยูจีเนี่ยป้อมพี่รอลงได้สุดเลยเช่นเลยเปลี่ยวเลยเนาะแต่ไม่รู้ลงได้สุดเลยตีเจ้าตีบัวน้องจะเส้นจะเส้นจานนี่เลยเนาะไอ้จะเส้นปีวายแต่ปีวายเนาะไม่รู้ลงได้สุดเลยนั่นเป็นเนี่ยตีเจ้าพอรู้ยามเลยเนาะดาดีมาเส้นปีวายแต่ไม่รู้โอ้ดูว่ามาปีได้รอดจะดาเปลี่ยวรู้เราไม่ยากเลยบ่เลยดาปีมาไปก็รู้หันด้วยภาษาปีเปล่ามาไปเปลี่ยวรู้ยามเนาะไอ้รอดีมาส่วนตัวเราไปดีดาวไปอาช
lao ba di da di sui ni le no sui ni le jao ni sui wa le di da di bo di a la ne pat de le ha di no tu ne pat de le di da di email address di internet di a la di ko du lo ko xiao sui ni le no di sui ni le so le jao bo eh da ba le so di golden key dot org ko ma data sui ni le jao ya di be chei ma be lo be di da di sui le be chei ma sui be ya ne internet pat de pat de name di be chei ma email address di piao ni da di ko lo record ya tha la ไอ้ยารักก็ยาท่าเนี่ยรักก็เจ้าเราไปเลยนะเนาะไปแล้วเนี่ยด่าเราดีเต้ยจีเลยเนาะดีมาเอ็นยูจีมามาเนาะว่าจีอาร์ดีบีโรมาดาวเนี่ยเนาะเนาะทับยี่ห้อเชลัยไปเนี่ยไปเนี่ยฮาริอาเนี่ยไปเนาะด่าเอ็นยูจีมามาเนาะว่าจีเนาะตัวช่วยเนี่ยดีด่าดีด่าเต้ยด่าอย่างเราตัวเนี่ยปัจจัยก็เราเฟสอาบารีบายตรงเนี่ยส่วนเนี่ยเชลีบอลีไอ้ด่าเนี่ยปัจจัยเราด่าไอ้ด่าเนี่ยตัวยาชีเนี่ยเชลัยดีบ่เนาะด่าดีว่าตัวช่วยเนี่ยจะเอาอย่างอยู่จะรอเดียวเลยนะอ่ะเดี๋ยวจะก็เราดี IP address เป็นตัวช่วยเนี่ยอยู่เลยไอ้หาเสียดีวะเนาะถ้าเรียกว่าเราสูตรโน่นเนี่ยดีเอ็นยูยี่มาว่าเราโออาร์จีมาชี้เลยเสนอให้ท่านเลยทีละมือดีกว่าตัวเนาะเปลี่ยนเลยเปลี่ยนเปลี่ยนเลยสูตรก็เลยจีโร่โออาร์จีสูตรเอาแต่ใส่เปลี่ยนเลยแล้วถ้าเราลงที่เด็กเชื่อการเราบ้านเลยสูตรถ้าก็เชื่อเปลี่ยนเนาะดามยูดามุไม่ใช่วะเนี่ยบางทีดีได้ได้มาไกลสูตรเราเปลี่ยนจะมาไม่รู้ละเนาะดีเดล่าเนี่ยไอ้ลูกเปียวมีสูตรเลยอะดามเขาเป็นตัวเช่าบีโร่เนาะที่ออนไลน์มาแจ้งผ่านลูกบีโร่ปงชูกวยชูมีมีโฮเรนดีเล่ไอ้ลูกลูกได้หามีอยู่เลยจ้ะเออดาลูกได้หาเลยเอาดูย้ายเลยเนาะดีดาเนี่ยปัจจุบันตัวเนาะดาวสวยเลยหาเลยบ่เลยตัวจีโร่ย้ายเลยหาเลยเบสไซด์เลยเวเนบาร์เลยเนาะไอ้ร้านเนี่ยปัจจุบันเช่นเลยดิดาเรียกว่าดาบาร์เลยสุดที่เอ็นยูจีอันนี้ดีด่าเลยเช่าเปียวเปลี่ยนไอ้เนาะ NUG อ่ะเนี่ย data ดิกูเปียงเนี่ยเนาะแล้วพี่ NUG ไปแล้วปัดแต่หาดิแล้วเปียงเนี่ยดาดิเปียงขึ้นดิตัวโลกอ่ะบ่รู้ผิดล่ะเลยสรตัวโลกมูราชื่อในไซต์ดิอกงลงโหเนาะจนเราอ่ะอติจาจนเราตีว่ะเลยเนาะจนเราอติจาจนตีดิสรแล้วด้วยดีรู้ว่าแล้วตีดิตีเลยสรแล้วด้วยตัวโลกอ่ะดาวเนาะลงจองตัวอ่ะช่วยล่ะเว้ยคนตะนี้อ่ะจนเราเปียวไล่ดิหละดิ NUG ไปกูแลปมาบีอ่ะเนาะเนมิงဆိုတဲ့လူอ่ะနေပြီးတော့လှုပ်ထားတယ်ဆိုတဲ့အကြောင်းနေအဲ့ဒီ NUG ပေးရဲ့ကုမ္ပဏီမှာဆိုပြီးဘယ်သူတွေပါတယ်ဆိုတဲ့ဟာတွေနာမည်နဲ့အတိအကျတွေလိပ်စာတွေအတိအကျတွေဖုန်းနံပါတ်အတိအကျတွေเนาะဒီနောက်ပြီး NUG ပါတော့ ORG ကလည်းပဲ2023လောက်ခေတ်ရပဲစပြီးလှုပ်ထားတယ်ဆိုတဲ့အကြောင်းတွေကိုเนาะဒီ Facebook က YouTube ပါကျွန်တော်အတိအကျတင်ပြလိုက်တယ်ဒါမဲ့လို့တိတ်ပြီးတော့တိကျလုံးတော့လဲ YouTube ကဒါလက်ခံเนาะလက်မခံဘာကြောင့်လဲလုံခြုံရေးဆိုပြီးတော့လုတ်တဲ့အတွက်ကျွန်တော်ကကိုပိုင်ဆိုင်မှာကျွန်တော်တင်လိုက်ရတာเนาะအဲတင်လိုက်ရတဲ့ကိုပိုင်ဆိုင်ကတော့ဒီပါเนาะအဲတစ်ချက်တော့ပြောရအောင်အဲတင်လိုက်တဲ့ site ကဟာလိုက်ကုန်ပြီလားတော်ကုန်စလဲဒေါ်လာကျော်နိုင်တော့ HDN ဝင်လိုက်မယ်ဟာလိုက်ကုန်ပြီလားတော်ကုန်လဲဒေါ်လာကျော်နိုင်ဆို HDN ဝင်လိုက်မယ်ဝင်ပြီးတော့မှအဲ့ဒီမှာကြီးလိုက်တဲ့ဆိုရင်เนาะဒီနေ့သူတို့ပြောင်းသွားတဲ့เนาะအချက်လက်တွေပေါ့လေဒီ data တွေပြောင်းသွားတာအဲ့ဒါเนาะဒီပြောင်းသွားတဲ့ပြောင်းသွားတဲ့အချက်လက်တွေပေါ့ဒီမှာ NUE SAC VPN တို့နော် VPN တွေဘလို့ပြောင်းပါလေ Global Network VPN တော့ပြောင်းသွားတာဘယ်နေရာလွှင့်လိုက်တော့ fight ဂျုံမှာလွှင့်လိုက်တာအဲအဲ့ဒါကိုအခြေခံပြီးတော့မှသူတို့ဒီ NUG site ကနေပြီးပြောင်းသွားတဲ့အကြောင်းလေးနော်ဒီမှာဆိုရင်ကျွန်တော်ကြည့်လိုက်တယ်ဆိုရင် NUG မြန်မာတော့ ORG နော်အဲ့ဒီ site ကဆိုရင်နော်သူ့ရဲ့ IP address ဒါနဲ့ပတ်သက်တဲ့အချက်လက်တွေအသေးစိတ်ရှိတယ်နော်ဒီဟာတွေကိုကျွန်တော်က share လိုက်တယ်နော် IP NUG မြန်မာတော့ ORG သူတို့ဝင်လာတဲ့ IP address ကြီးနော်အဲအဲ့ဒါကြည့်ပြီးတော့မှဒါကတော့ပြောင်းသွားတဲ့နော် algorithm နေပေါ့လေသူတို့ပြောင်းသွားတဲ့အချက်လက်တွေဘလို့ပြောင်းသွားလဲဆိုရင်သူတို့ကဘာလို့သွားလဲဆိုတော့ဒီ NUE မှာပါတော့ ORG ရမှာတစ်ဆင့်เนาะအဲ့မှာရှိတဲ့ data တွေကိုเนาะသူပြောင်းသွားတဲ့ site အစ်စ်ကဘာလဲဆိုတော့ golden key.org golden
我连记录话是啊，十多万敲烂那他们那十里话，地大里啥标的都来 ，email address 里哦，然后十多十三亩里哦，各种都是比较标话了，然后哎那里面把这路标话的出来，一切的我啦，地路变价了，这些标话了，你妈说你打，十三比较打，七比较，然后我切进来没，然后你妈说你都标话的切的不哩，你 any 你话到话是都来 IP address， 喏，别起码标话的是话跑遍了，哎那里各种话标话了，把样标的是咯，俺也穷了嘛，就老变价来的。The NUG, no, SAC, VBND, VBND, but the Jong Yari, General Pian Yale, no? Now, but that's what VBND are, big messuary, Jong Yale, General Pure, no? Now, you know, Global Net. Global Net saw where domain name are, Mari Chile, so I don't know what, no? Pure Hede, no, Bluak, Global Neko, Kainales, where Jong Yale, Pure, and not who are, and I but the day, no? The NUG, SAC, VBM.VBN 那把子在哈里，喏，白派那把子在哈里，哪里工作标嘞，喏，哎，哎，你啊，后天就拿标点价开来吃来的啵，哎，咱那把子在，喏，吃来那把子 video 噶咯，哎，立马，你奥马西的领我进来的时候，哎 ，video 机啊没，啊，有就嘛，电脑没压在对，喏 ，video 嘛就拿点它了 ，VBN 把白派的不 SEC NUG， 喏，哎，咱那把子 VBN video 接收，哎嘛记录压嘞，喏，哎，咱那把子在哈里。The FineFactory.com 嘛，来就拿电脑来，哎，第一手毛的，哎，吃来的。哎，大家不得的，懂 ？NUG FCC 在不得的 VBN 啊，不如的楼塌的，所谓叫你，懂？哎，大家不得的南美的地价，懂？哎，嘛些南美路地价，不如的巴的问的嘞，懂？包括的路的南美的地价的，哎，那里就拿我跑遍去了，懂？大家话的说。The NUG, I look for Yalu, they do what in the assway. Beside the arm, Malo, you know, do what, a bit beyond ready. But look beyond the golden kilo, what you will be all right up today. And I know, and UG are the without, not the rule. Bojo, what you look, we love Laudi, or Mahoa, Lucas, or Yao, for Yarina, no? And I will. And I don't want to know, Pioma, I just want that BBN, no? The case I'll be what I have, I don't know, Sabi, Sabi, Tim Yama, so eh?VPN 喏，啊，我不老骗人是吧？妈妈姨妈讲 VPN 的背盖的，说来标的 VPN 的背盖喏 ，VPN 背盖说来对，那就有酒的啊，有酒老啊压力的话不，肺部的话切容易呕出来，叫压力。那比哎 VPN 稍微有带他那对的，所以朋友嘛，实在是对的，看嘛判的，哎嘛就不然为你打不的，都为你那为你来找你来的，一个的要秒钟弄的呗，哎喽。啊！人家家的这个老了，哎 ，VBM 嘛，看他罗巴巴比亚有啊，各种 Facebook 啊，泡沫东西来的，啊，各种这工具大概呢，多啊，那多概念多啊，多罗内的泡沫的东西了。搞那了泡沫，那弄那了，然后干我搞呢，喏，哎嘛的东西，你 Facebook 的玩意，哎嘛的东西东边的，哎嘛东边泡沫都弄在这，啊，边端的泡沫都弄，哎，都差不搞呢，不边头搞了八五天的不，哎，你呀个搞东西偏没，哎罗。哎，非公呢，把这个 VPN 嘛，哎 ，VPN 交了，你别讲的，不管人家标不标的，咋了？就那一些 online 上那破样的，你点标来的，喏，而且呢，如果点标的下过嘛，就那话呢，比如人家他到多钱，比如而且呢，他下边到楼哪里玻璃，然后 VPN 啊咯，标嘛属于呢，哦，先标没的，把路背他的嘞，把路背他的内部，哦，哎咯 ，VPN 背的交你嘛，所以他。哎，买他索引是啊，搞的，其实底下的皮拉没，你他系列的，哎，拿来标的，喏，哎，老 VPN 啊，这边啊，爸爸都标的，发觉 private 的包包的，发觉 private 的话，我讲，我来往龙江木西洋的，南的美的啊，江南木的，胶南南洋的，云南那个，喏，啊，新边的悄悄摸摸东南洋的，哎，那边云南那嘛，东南路的，去下我看一下看的，嗯，哎，那楼塌了，哎，都摸到地大，把那个 VPN 那把的包压塌了。那他们爱工具大大 internet， 哎，亚马逊的十多个木马所以，你十多的比 VPN 我看来轻一点。他们爱新的 IP address 哦，喏，你其他的是沙瓦的哟，没必要喏。这些 IP address 系列都标了，啊，他们爱了这个普通的不麻痹的呀，为啥没？像 VPN 看来的对，他们爱啊，美利加路、英格兰路、俄罗斯小米要跑撇多没？俄罗斯撇多我对的沙看来的，喏，讲一下 VPN。
哎，那不是稍微得他了，哎，都得比较稳了，人家那稳了没有的。要不这边嘛，那边人家话嘛是稳在卡嘛，所以喏，大家看下多年的，什么赛季的，哎的嘛，人家那七十他的，哎七十他啊，你都大家七没啥，那恰我这边看到前面的恰这里嘛，外边七大的都飘，喏，哎都啊报名来的，也他了不的。要不这边那边人家话是哪个的，大家蛮多要啊。人家那那东区里家嘛，这谁看哪里？我话你，喏，一个个在那挨个都把谁家看哪的，哪里路有不？喏，东来路啊 ，VPN 沙发都起来的，起来的看嘛，所以 IP address 喏 ，IP address 股肯定别讲来的，这不老老把这个肯定是沙漠里边喏，肯定雷沙地价比大的，所以沙肯定雷沙地价大的，但是肯定个，肯定雷沙大也没背，肯定也等于已经雷沙 PP， 肯定也米巴雷沙 PP 背来的，所以。看伢子拿的啥个？看伢子米吧，看伢子等下去玩没？比如吧，看伢子米吧，看伢子等下去啊，看伢子有宝贝了。哎，一路还没有，要不过来都你讲雷啥个？然后人家来清晒他的伢的表，啊，地价没地价，但是说也没来啥没有。哎，老道，把这个摆明的话就好了，喏。哎，你哎，那个别表来的，别表比如嘛，冬天的六月，你讲多少钱的伢个？哦，宝贝了，哎喽。非说我东部转 B B M 看门的东路亚的，叫那绕 B B M 看，哎，路来修的，然后不路来麻烦那个油菜样不路，哎喽，哎喽，过完 B B M 过，非说我 B B M 看门东西，过个 I B A 转是非说当地话的，哎，当地话没说的对，过你俩 B B M 沙巴东来的说的对 ，B B M 沙巴个过 I B A 转是别标来的，啊，别标比了嘛，喏，非说是有过来的，然后非说干那边，那边在看叫做东部的是有在一边拉的，喏，要不路。过年呢，把那说你的库里的沙巴的样子 ，IB 下路没压的，哎啦叫没，然后大家，大家说一路 IB 是标来的，喏，标来的不能丢，哎喽，那我老把那说飞波过切皮做，飞波过啊，喏，其他不来压的，你不管飞波啊过来切皮嘛，过完你飞波今天路来的呢，飞波是过其他不来的，不然那飞波啊他妈过切皮，哎喽，飞波是过其他不来切的，过啊，他也没报，没报完呢，对吧？喏 ，BB 看那个 IB 边沙巴的线。多来的，万一飞波是文化的，但飞波啊，各朋友吃的卡嘛，像那各地在也拿的，哎，路下没有路，路他那没有。大家把那说，各朋别朋友的，比如嘛，飞波股，地大多的出来股，喏，啊，地价么地要大，你也漂亮了还没有？哎喽 ，B B B M 没有啥的嘛着，那么是 B B M， 喏，哪里啊？喏，吃的哈不哩，在吃的啊哩，路的哈哩，喏，那不着，路啊，数不的苦啊哩，都路人那话个，东区问别人没有。我们马匹叫那路交代的嘛啦 ，University of Sydney 路 ，University of Technology Sydney 路，哎你嘛叫那 email 搞混嘞，看人家国外 email 搞那起没，都老看人家，那交的姑姑多在那看嘛，爱交呀，喏，一两年为啥有看人家东会背嘞，爱交那不得的 ，email 都是看人家东会背嘞，东会背嘞看嘛，看人家 email 那故事嘞，看人家国外 email 了 Gmail 搞起嘛，不哩好啦，但没看人家交的姑姑为啥的说了呗 ，UDS 都交没有为啥的 ，UDS 看人家我。这 email 讲我交代你的干了嘛被动呢？哎，哎啦没有，哎，国外 email 那呼吸话的是不？哎，他嘞 A P P 呢是不？都啦没有吧？你看啦，你老外收费的话，你如果那话个啊，东区那边啦没有，那大家有没有说 A P P 都考的？喏，那如果说喏，再度在 A P P 讲了，把那说，如果你要打包那话，喏，那户太过轻松，东区哪里？那没完 A P P 讲了，一旦那户龙股嘛。哦，谁家农村往东部压哪里？哎，哪里压把那说那 B B M 苗种的？哎喽 ，B B M 我不如背来的来说喽，不然话都背来你呀。White list 和 Black list 都不咱们来背来的。他们 B B M 我东内看嘛 ，B B M 沙巴个 I B A 转系的，哎的 I B A 转是我他们家个是哪米吃的？吃嘛他们家个哎 I B A 转是我 B B M 我们东部压的。要多少不都弄来的说的 VBM 沙巴嘛把的 IBM 的说法是我妈的 VBM 沙巴 IBM 的是 123.456.789.90 说法是哎你要看你要看你破完的 IBM 的说让你切的哎喽多少不都背来说哎的 IBM 的说对不对给你那个给你那个 IBM 的说不然你这些来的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 说的看你要看 IBM 我们要切入面了你要 IBM 都弄面了其他的都会去的，其他的飞步中间大家都一样的。哎，你干嘛都要爬楼上的说飞步啊拉的 ，IP 啊都多，他比较不老路来的，像飞步的都没有了。哎，都老爬的时候个，不老路的时候个 ，IP 啊都是地价不老路的。
好比喽，嘛片南西边说话路，肯定干的比喽，喏，你阳光湾的牛在多的说话路，哎嘛南马一起的，哎南马一多的南国嘛，喏，我背来的所以，肯定你也爬路啊，像南九南家肯定不忘的，哎南九南家噶咯，喏，我背都没有说话路，然后肯定个飞步就多边所以，反正飞步的多的南马一我多背来的，背来肯定飞步的比较多，苗在看嘛，肯定个背有多的所以。哎，你背的南疆后背的，吃南疆面的不贵不多嘛？哎，多着嘛，肯定你俩，哎，你俩要嘛？哎，大家不如 IP address 给背的你俩把的，所以像 VPN 弄你的 IP address 给一路背来的，所以哎，你 VPN 我们要弄弄不下的，像 VPN 我们要标多嘛？哎，南疆标米多不一样的。然后搞了 Facebook 我们要弄弄不下 ，Facebook 给把嘛比如云南的 IP address 背来的，所以那边你 Facebook 是要不啊？哎 ，IP address 南疆那个要多弄不下喽，你吃你来把多嘛？大家唔打 VPN 个，都背打个，不如你来教来说啦噶，哎，你是我的阿弟，就老来教啦，是的。要么你妈说 IP 不老紧啊，把来说，我嘛肯定要懂呢，你 VPN 呢，把这个 IP address 的 Facebook 的 IP address 有多少 ，blacklist 来拆来的。但是啊，我才都酷酷的 IP address 个 blacklist 来拆来的，所以哎，你我才有肯定会弄咩咯。大家把来说 ，IP 不老紧，你都考的。老多酷啊咯 ，DNS 不老紧，都考的。DNS blocking 啊，咯 ，network 个 set 切来的，喏，哎嘛 ，firewall blocking 的来是的 ，DNS blocking 的，喏，大家 firewall blocking 的呀 ，network 个切来的，切来的所以 ，internet 嘛叫做话，喏 ，protocol 的懂话啦，晓得，不如平常没有懂的 ，DCP 咯 ，UDP 咯 ，ICMP 咯，喏，哎，你讲嘛 ，packet 的懂话没 ？data 的 port 的 packet 的懂话没 ？port 的卡嘛 ，network 在什么 address 的 transaction 的懂话没 ？bandwidth 个懂话没？大家把那所以，切我懂不呀没？打的个干打来的，干打比较嘛，背不住那个背包个嘛，背不来的牛。一旦那个多的，那你七十的玻璃啊，伢一起的哎玻璃个背不来的牛。打把那属于那 DNS blocking 呢 ，firewall blocking 都考的。那比如嘞，过冬天的话个牛啥的，过南疆话不如多的说啥的，哎南疆的过来多啊，你比如背不来的牛，打 DNS blocking 都考的。那打 domain 啥吧 blocking 都 firewall blocking 都。连牛的呢，玩那话个背路牙的，然后你话别那嘞，不管了，把了，一路你呢，那话背来的崩山，哎那呢，把都马达说，都多的蓝胶系的，哎蓝胶嘛，背不来的崩山牛，嘛别他那撇的，哎路背来的出现，不如你呢，破破烂没说出来的，对大家，哎呦，原来的开我才问那咱呢，大部出来没 ？So this why is a the website block it， 喏 ，the website block 路大了，从出来里面，啊，喏，那个 window fire 的话嘞 ，block 路开的。崩烂牛的，那大牛出来哪里呢？那哎，你干嘛？奥邦呢？把这个路的呢？把这个那 firewall 不牢笼的崩烂牛，那他妈破片他的。那个哎，那叫么路？所谓的话的，东的那 firewall 的，所谓的 antivirus， 所谓的 malware 的 ransomware 的东的，打 ransomware 咯。我 data 的，我跟人家说 online 嘛，贴家的，喏，嘛，最后嘛，这个 data 贴哪呗？那比电脑版呀，所以喏，你 Dropbox 把我东家的，你看了 Microsoft 啊。365, no, Office 365 嘛，所以，佮 online 上嘛登录下来，佮伢子把这 data 的股，佮哎 online 上嘛登录下来，哎 data 股嘛，都话不如漏了嗦，哎 data 不然人家我背来了，背来的时候，佮伢个 file 牛，啊，啥文路没伢咯，哎咯，就佮伢朋友配备我对，啊，不上备嘛，也没说牛，啊，突然间老板嘛个 cloud 上嘛登录出来个，地方办的办的嘛，叫那路，地 USB 的话，伊都冇登录。你 online 嘛，别个用 data 来 save 咯，哎咯，人生我懂的是吧？哎 ，online save 咯的下晒股，都话背不来呀，所谓的背来的是肯定 data， 肯定文路没压到，没压到干嘛？都话肯定不想倒霉，倒霉干嘛？都背也不想背嘛，都话个人要变会没难牛，哎，他人生我懂的是玻璃，哎，是玻璃玻璃，人生我懂的下牛的，哎，哎，人生我懂的干嘛？是就不难牛的出来哪里没？哦，没没不想背嘛呗，都不要牛的，喏。然后哎，人生我也路把那边不如，保安没事的出来没，把上到那没的撇来没，然后把说的把的公路啊，公路啊的把说的公路都是要完没，来了哎嘛，各位发的嘛，在家里啊睡来的，睡来的肯定要往下路不对了，哎路还没有的不，然后哎路背书啦没有的，公路没，然后的 VPN 的背书啦的呢，就问的嘞，要打我肯定路啊不如路啊没得说，然后把他妈走。Donna one 的 Obot VPN 我都话没，对吗？其他打 Donna one 的 Obot VPN 我都话没撇的。啊，这边边 Obot VPN 啊，把那说 Obot is a freebie VPN 的，喏，那个亚的，我把上边写不牢。Browser application，
browser app ရှိတယ် back and wow ဆိုတဲ့ other apps to use internet more securely တော့ internet ကိုပို့ပြီးတော့တိတိကျကျနော်လုံးလုံးချုပ်လဲသုံးလို့ရမှာ off off က VPN သုံးတယ် off off used to ပေါ့လေ encrypt your internet traffic အဲနောက်တစ်ခုကတော့အဲ့ internet traffic ကိုလည်းပဲပတ်သက်လို့လည်းပဲကိုကနော်ဒီအသုံးပြုတယ်ဝင်ဖို့လေ then high is by bouncing through the serial computer around the wall တော့တော့ off off မှာနော်ဒီကွန်ပျူတာတွေရှိတယ် tor network ကတော် network ကိုကြည့်တဲ့အခါမှာဆိုရင်ဘာရှိလဲဆိုတော့တော် network မှာချိတ်ဆက်ထားတဲ့ကွန်ပျူတာရှိတယ်ကြာ။နောက်ဒီမှာဆိုရင်တော် network ချောင်းပြောတာလား။နော်။ overlay network ကြည့်တယ်။ base of free and open source software တွေ open source software တွေရှိတယ်။အားလုံးပေါင်း 7000 volunteer operator relay တခုခုကိုခင်ဗျ data သွားတယ်ဆိုရင်နော် relay ဆိုတာချိတ်ဆက်ပေးတာလေ။ခင်ဗျ data ကိုဒီကနေဒီဒီကနေဒီအဲ့လိုသွားဖို့တဲ့ချိတ်ဆက်ပေးတာ။အဲ့လိုချိတ်ဆက်ပေးတဲ့ relay ပေါင်းက 9000 ရှိတယ်။အဲ့ဒီ 9000 ကပုံမှန်သွားတဲ့လမ်းကြောင်းမဟုတ်ဘူးเนาะကိုသွားကျင်တဲ့ data ကိုအဲ့လို relay တွေကိုတခုခုချိတ်သွားတာသဘောတော့ပါတယ်ဆိုတော့ကခင်ဗျားကဟိုရန်ကုန်မြို့တဲကိုသွားတယ်ဆိုပါတော့လမ်းမကြီးတဲ့စုလေးဖျားလမ်းတွေပါရင်လည်းသွားမယ်စာเนาะလမ်းရုပ်လမ်းကြားသွားလို့ရအောင်အဲ့အဲ့လိုလုပ်တဲ့သဘောပေါ့เนาะဒီတက်တဲ့တန်းလမ်းကြောင်းဆိုင်သွားရင်တော့မြို့တဲကိုတန်းရောက်တယ်သို့တော်လည်းပဲအဲ့ဒီမြို့တဲတိုက်ရိုက်သွားတဲ့လမ်းကြောင်းကိုပိတ်ထားရဆိုတဲ့အတွက်ခင်ဗျားကเนาะဥပမာပြင်ညာခင်ဗျားဒီကနေပြောရန်ကင်းကနေပြီးတော့မှဟိုရန်ကုန်ပြိုတဲ့သွားရဲဆိုတော့ဘလို့သွားမယ်ရန်ကုန်ကကိုကိုင်းလားဆိုလိုပါကအဲ့လိုသွားမယ်လေဒါပုံမှန်ပဲဒါပေမဲ့အဲ့လိုမသွားတော့ဘူးရန်ကင်းကနေပြီးတော့မှတာမွေလို့ပါတော့ဟိုပတ်ပြီးပတ်ပြီးတော့မှအဲ့လိုလမ်းညိုလမ်းကြပတ်ပြီးတော့မှမျိုးလဲသွားတာမျိုးအဲ့လိုသဘောပေါ့နော်အဲ့လိုပုံစံမျိုးလုပ်ထားတာဒါကဘာလဲဆိုရင်နော်အဲဘလို့သွားရဲဆိုတာကတော့အတိအကျနော်မှန်းဖို့ခက်တယ်ခင်ဗျားအနေနဲ့ဒီရန်ကုန်မြို့ကနေပြီးတော့မှနော်ဒီနော်ဒီကိုကိုင်းလားဆိုလိုပါကနေသွားတယ်ဆိုရင်မျိုးလဲသွားတယ်ဆိုတော့အဲ့လမ်းကြောင်းပေါ့လေဟုတ်လားအဲ့အဓိကလမ်းမကြီးကတော့တိနေပြီလားတိနေပြီလားလမ်းကြောင်းတော့ပိတ်လို့ရတယ်ဒါပေမဲ့ခင်ဗျားကအမျိုးမျိုးနဲ့ဟိုလမ်းညိုလမ်းကြားတွေကတော့ခင်ဗျားဘယ်လမ်းညိုလမ်းကြားသွားမယ်ဆိုတာကိုပြီးဖို့ခဲရင်လေအဲ့ဒါဆိုပိတ်ဖို့ခဲရင်လေအဲ့လိုဖြစ်တာဒါကြောင့်လည်းပဲအင်တာနက်မှာကဒီ all box ကိုသုံးနေဆိုရယ်ဆိုဘောကတော် network ဆိုတော့သုံးနေဘောကပုံမှန်သွားနေတဲ့လမ်းကြောင်းကိုမဟုတ်ဘဲနဲ့ချိတ်ဆက်ထားတဲ့ relay တွေကဘာနက်မှာစုပေါင်း9000အလုံး9000ချထားတဲ့ဒီ network ချိတ်ဆက်မှုတွေအဲ့ဒီချိတ်ဆက်မှုတွေကိုတစ်ခုကနေသွားတာသွားတဲ့ခါမှလည်းပဲဒီတခါမှတော့ဒီ network တစ်ခုခုတော့သွားတယ်နောက်တစ်ခါကျတော့နောက်တစ်ခုတစ်မျိုးပြောင်းသွားတယ်အမျိုးမျိုးပြောင်းပြီးတော့သွားတာကိုကအမျိုးမျိုးကိုပြောင်းပြီးတော့မှသွားတယ်ဆိုတော့သူတို့ကပိတ်ဖို့အပဏာခဲရင်လေရောက်လို့တော့ re-over VPN သုံးတာတွေ tor network တွေသုံးတယ်ဆိုတာကဒီလိုတော့ VPN ပိတ်ဖို့အတွက်အမှန်ခဲရင်လေဘာကြောင့်လဲခင်ဗျားပုံမှန်သွားနေတဲ့လမ်းကြောင်းမဟုတ်ဘဲနဲ့တခြားလမ်းကြောင်းတွေကနေပြောင်းပြီးတော့မှသွားနေတယ်ဆိုတဲ့အတွက်သူတို့ပိတ်ဖို့ခဲရင်လေအတိအကျရှာဖို့လည်းခဲရင်လေအဲ့ဒီတော့ဒါကပါလဲဆိုတော့เนาะ tor network နဲ့ over VPN လို့ပြောတာเนาะအဲ့တော့အဲ့လိုချိတ်ဆက်ထားတဲ့ tor VPN တွေနဲ့အကြောင်းအရာတော့ဒီ tor network ကဘယ်အချိန်မှာလုတ်ခဲ့တယ်เนาะဘယ်သူကလုတ်ခဲ့တယ်ဒါတွေကတော့ဒီမှာเนาะဖော်ပြထားတဲ့အကြောင်းအရာပေါ့လीအဲဒီလိုပုံစံမျိုးနဲ့သုံးတာအဲ့တော့အဲ့ဒီ tor network ကိုသုံးပြီးတော့မှเนาะဒီ VPN က over VPN ကသုံးတယ်အဲ့ဒါနဲ့ပတ်သက်လို့အဲ့ tor network ကိုဝင်တဲ့ software เนาะအဲ့လိုဟာတွေကတော့ over လို့ခေါ်တယ်အဲ့တော့ over VPN ကိုသုံးခြင်းအားဖြင့်เนาะဒီစကားစားဘလောက်ပဲခင်ဗျားတို့ပုံမှန်အင်တာနက်ကိုပိတ်ပိတ်သူတို့အနေနဲ့ပိတ်လို့မရဘူး။ဘာကြောင့်ပိတ်လို့မရဆိုတော့ဒီလမ်းကြောင်းကိုသူတို့ပိတ်ထားတော့လဲပဲဒီပို့ကိုပိတ်ထားတော့ပဲခင်ဗျားသွားတဲ့လမ်းကြောင်းကအဲ့ဒီကဘာနားမှာ9000အလုံး9000ရှိထားတဲ့လမ်းကြောင်းတွေကအမျိုးမျိုးပဲကိုကပြောင်းပြီးသွားတယ်ဆိုတော့သူတို့ပိတ်ဖို့အမှန်တရားခဲရင်လေ။အဲ့လိုခဲရင်တာကတဲ့အတွက်ဒီ over VPN ကိုသုံးပါလေ။အဲ့တော့ခင်ဗျားတို့ကဘူလို့ရှိတယ်ဆိုတော့ over VPN သုံးရင်တော့နှေးတယ်ဆိုတဲ့သဘောရှိတယ်ဗျ။ဘာကြောင့်လို့ခင်ဗျားကဟိုမြို့တဲလိုလမ်းကြောင်းကိုသွားတဲ့ကတော့ဥမာပြင်ပြာနော်ဒီလမ်းမအီတိုင်းသွားရင်တော့ဟုတ်တာပေါ့လမ်းမအီတိုင်းသွားရင်တော့ခဏနဲ့ရောက်တယ်လေတို့လည်းခင်ဗျားအဲ့လမ်းမအီတိုင်းမသွားဘဲနဲ့လမ်းကြိုလမ်းကြားသွားတယ်ဆိုရင်တော့ခင်ဗျားကပို့ပြီးအချိန်ယူရတာပေါ့နော်အဲ့ဒါကြောင့်မလို့ခင်ဗျားနော်ဒီအော်ဘော့ကိုသုံးတဲ့ကွာနှေးတယ်ဆိုအဲ့ဒီသဘောပဲဘာကြောင့်လဲဆိုရင်ကိုကပုံမှန်သွားတဲ့လမ်းကြောင်းမဟုတ်ဘဲနဲ့အမျိုးမျိုးကွေပတ်ပြီးတော့နော်ပြောင်းပြောင်းပြီးသွားတယ်ဆိုတဲ့အတွက်နော်အဲ့ဒီတော့အချိန်ပို့ယူတယ်ဒါကြောင့်မလို့အင်တာနက်နော်ဒီလို Facebook တော့ဘာလို့ဒီ over နဲ့သုံးချင်းဒီနှေးတယ်ဆိုတာအဲ့ဒါကြောင့်ဖြစ်တာ။ညမလို့ဒါပေမဲ့လည်းဒီ VPN ကိုသူတို့ပိတ်တယ်ဆိုရင်ခင်ဗျားတို့ကကြော်လွားနိုင်မယ့်နီလန်ကအဲ့ဒီနီလန်ရှိတယ်။အဲ့ဒီနီလန်ကိုဒါကျွန်တော်ကပြောနေတာဖြစ်တယ်။နော်ကျွန်တော်ပြောတာတော့အဓိကအချက်လက်ကတော့ဒီ background ဒီ information ကတော့ဒီ online ဆိုတော့ပြောရပေးတာနော်။ဒါပေမဲ့ဒါတွေကိုပို့ပြီးတော့ခင်ဗျားတို့နားလည်အောင်ပေါ့လေအထောက်အထားနဲ့ကျွန်တော်ထပ်ပြီးတော့ရှင်းပြနေတာ။နောက်တစ်ခုကတော့ proxy server သုံးတာ။ proxy server သုံးတယ်ဆိုတာကဒီမှာခင်ဗျားနဲ့เนาะအင်တာနက်နဲ့ကိုတိုက်ရိုက်မချက်ပဲနဲ့ကြားမှာเนาะဆာဗာတခုထားလိုက်တယ်ထားလိုက်ခြင်းအပြင်ခင်ဗျားကအင်တာနက်ကိုတမ်းမသွားတော့ဘူးเนาะဒီ proxy ကနေဆင့်သွားတယ်ခင်ဗျားရှိတဲ့နေရာကိုလည်း
แต่ยังไม่ดีหรอกด่าเนี่ยไอ้รูปเราพิซซ่าบาตรงเนี่ยหามอยู่ดิไอ้รูปเราพิซซ่าบาเนี่ยอะไรเนี่ยยูซ่าเนี่ยอินเทอร์เน็ตจ้ามาสวยเนาะชาไปเลยหามอยู่ดิด่าเนี่ยรูปเราพิซซ่าบาตรงเนี่ยหามอยู่ดิเนาะก็พี่เบียงกูออเดอร์นิดนิดตรงนะแล้วพี่เบียงออเดอร์นิดนิดตรงเนี่ยส่วนใหญ่จะกล่าวว่าเนี่ยสิ่งไอ้ที่เนาะกูไม่รู้ดีกูว่ากูรับดีหรอกผ่านดีหรอกจ้าพี่น้าเราหน้าดีบ้าดีมาพิวรู้เอาเนาะแต่ชาลีเน
SDV WAN တို့ MBLS တို့အဲ့ဒါတွေသုံးတယ်သုံးပြီးရအဲ့လိုသုံးခြင်းအပြင်လည်းကိုယ့်ရဲ့ရှိတဲ့နေရာကိုဒီခန့်မှန်းနိုင်ဖို့ခဲရင်းတယ်เนาะအဲ့လိုခဲရင်းတဲ့ဟာမျိုးတွေဒါတော့နဲ့ပတ်သက်တော့ဟာတွေနောက်က Multi Protocol Level Switching Network လို့ခေါ်တယ်အဲ့ဒါတော့ဗာလဲဆိုတော့เนาะဒီခုနပြောလို့ပဲเนาะ Network တွေမှာလည်းခုနပြောလို့ Switching တို့အမျိုးမျိုးပြောင်းပြီးတော့ပဲ Protocol အမျိုးမျိုးပြောင်းသွားပါလိမ့်တဘွားတော့ခင်ဗျားတို့ကပုံတဲ့ protocol ကတခုပဲရှိတယ်။အဲ့ဒါကိုသူကပိတ်လိုက်တယ်ဆိုရင်သူက protocol မျိုးများစွာပုံတယ်။နော် multi protocol ကိုပုံတယ်။ multi protocol ကိုပုံတယ်တခုနဲ့တခုကို switch လုပ်ပေးတဲ့ပုံစံမျိုးနဲ့ပုံနေလည်းပဲခုနကျွန်တော်ပြောလို့တိုင်းမဲ့လေဒီလမ်းကြောင်းမျိုးမျိုးချိတ်ဆက်ပြီးသုံးတယ်ဆိုတဲ့အတွက်အဲ့ဒါကိုလည်းပိတ်ဖို့ကခဲရင်တယ်။အဲ့တော့ဘာခက်လဲလဲဆိုတော့ကွာခြားမှုကပါရှင် MPLS ကပြည်ပြန်ပါခွာခြားလဲဆိုတော့အကုန်လုံးက network technology ပဲ။နော်ဒါပေမဲ့လို့နော်ဒီဆောင်ရွက်တဲ့ဟာတွေကကွဲပြားမှုရှိတယ်เนาะ VPN တွေရတော့ပါတယ်ဆိုတော့ public internet မှာသုံးတာ internet protocol ကိုသုံးတယ်เนาะ MPLS က private network ကိုသုံးတယ် public internet နဲ့ကွဲပြားစွာသုံးတာသဘောတော့ပါလဲဆိုတော့ခင်ဗျာเนาะဒီ internet ချိတ်တဲ့ခါမှာဟို subscription ပေးပြီးတော့မှချိတ်တဲ့နည်းပေါ့လေဟုတ်လားအဲအဲ့လိုမျိုးတွေရတော့လား private VPN သုံးတာလို့ခေါ်တယ်เนาะရမလို့တရုတ်ပြည်လိုပါဦးမှာဆိုရင်သွားတဲ့နိုင်ငံသားတွေကတရုတ်ပြည်မှာဆိုရင် Google တို့เนาะ Facebook တို့ YouTube တို့အကုန်လုံးပိတ်ထားတာပိတ်ထားတဲ့ဆိုရက်ခင်ဗျားပုံမှန်အတိုင်းကဘလုံးနည်းနဲ့တရုတ်ပြည်မှာအဲ့ဒါဝင်လို့မရဘူးမရတဲ့အတွက်နိုင်ငံသားတွေကတရုတ်ပြည်သွားမယ်ဆိုရင်သူတို့ကအဲ့ MPLS service ကိုပေါ့မှာ subscription ပေးလိုက်တယ်ပေးပြီးတော့အဲ့ဒါတစ်ဆင့်ဝင်လာဝင်တဲ့ခါမှာအဲ့ရနေပြီးတော့မှเนาะသူတို့ကတစ်ဆင့်ပေးတာမျိုးအဲ့ဒါမျိုးကပါလဲဆိုတော့เนาะအဲ MPLS software ကိုခေါ်တယ်အဲ့ဒါတွေရတော့private network တွေကိုသုံးရတာပေါ့လေချို့ကလည်း private network ကအလကားပေးတာရှိရချို့ကလည်းဒီ subscription ပေးရတာမျိုးတွေရှိတယ်အဲအဲ့လိုမျိုးကလည်း MPLS ကိုသုံးတာမျိုးရှိတယ်အဲ့တော့ VPN ကိုသုံးမဲ့စားလဲအဲ့လို MPLS ကိုပြောင်းသုံးတဲ့နည်းများကိုလည်းသုံးတာဖြစ်တယ်အဲ့တော့ MPLS ကတော့ဟို on board စာရင်တော့ပို့ပြီးတော့ဟိုအကျိုးမျိုးရှိတာကဒီက security ပို့ကောင်းတယ် routing ပို့ကောင်းတယ်နောက်ပြီး network management ပို့ပြီးမြန်တယ်เนาะဒါတွေဖြစ်တယ်အဲအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းတွေတော့ MPLS ကနေပတ်သက်တဲ့ဟာတွေကတော့ IP access တို့ go access တို့เนาะအဲ့ဒါတွေက MPLS software တွေသုံးတာအဲ့ဒါဆိုရင်ဒါ MPLS เนาะ VPN နဲ့ comparison data လို့ခေါ်တယ်အဲ့နောက်တစ်ခုက SSH port SSH tunneling နဲ့ tunneling ဆိုတာဘာလဲဆိုတော့မြေကြီးတူးတာပေါ့ဟုတ်လားမြေကြီးတူးတာခင်ဗျားရိုးရိုးလမ်းကြောင်းပေါ်ကလမ်းပေါ်ကပဲသွားနေတယ်ဆိုရင်တော့ခင်ဗျားလမ်းကိုပိတ်လို့ရတယ်လေဟုတ်လားပိတ်လိုက်တယ်ပေါ့ခင်ဗျားလမ်းပဲဒါခင်ဗျားကအဲ့เนาะဟိုအဲ့ဒီတည်းမသွားပဲအောက်ကအဲ့ရောက်ကန်ကြီးကမြေကြီးတူးလာတယ်တွေ့ပြီးအမြေကြီးအောက်ကနေသွားတယ်သွားပြီးတော့မှဒီဘက်ပြန်သွားလာပြီအထူးပြတော့လားတော့ဟိုဘီယက်ကောင်းတွေလောက်တဲ့နီးတွေပေါ့ဘီယက်ကောင်းတွေကသူဒိန်ပင်ဘူးခန္ဓာကိုတိုက်တော့မယ်ဆိုရင်သူဘလို့လို့ဆိုဒီလိုတက်တက်မသွားဘူးပြင်တက်ကဒိန်ပင်ဘူးပါအခိုင်မှာဆွဲလာတာလေအဘီယက်ကောင်းတွေကဘာလုပ်လဲဆိုတော့ကြိုပြီးတော့ပဲအဲ့ဒိန်ပင်ဘူးခန္ဓာကိုတိုက်လိုက်မသွားတော့ဘဲနဲ့နော်ကျင်းနေတူးလာကျင်းနေကျင်းနေတူးတယ်တူးတယ်ပြောမြေကြီးတွေတူးတယ်မြောက်ကျင်းနေတူးပြောမှသူတို့ရဲ့အမြောက်တွေလက်နဲ့ကြီးတွေမော်တာတွေကိုအဲ့ကျင်းနေရနေပြီးတော့လဲသွားတာတဲသွားတော့ဟိုကောင်ကမသိဘူးမြေပြင်ကတော့ဒီတိုင်းပဲဘာမှမရှိဘူးဒါပေမဲ့အောက်ကနေကျင်းနေတန်းနေတွေတူးသွားပြီးတော့မှနော်တတ်မှတ်တဲ့နေရာရောက်ပြီးအခြေရောက်လာတစ်ချိန်လုံးပြေချလာအဲ့မှာဒိမ့်မိန်ဖူးကြွားသွားတာလေအဲ့တော့မြောက်ပြည်ကနေလွတ်မြောက်သွားတာအဲ့ဒါပဲအဲ့လိုနီးတော့ဘာကြောင့်လဲဆိုတော့တန်းနေလင်းလုတ်တယ်ဆိုရဲသဘောကပုံမှန်ပွားနေတဲ့လမ်းကြောင်းရှိနေတယ်အဲ့ဒီလမ်းကြောင်းကိုတော့သူတို့ကနေလမ်းပိတ်လိုက်မယ်ပိတ်လိုက်တယ်ဆိုရင်အဲ့ဒီပိတ်တဲ့လမ်းကြောင်းတိုင်းမဟုတ်ဘဲနဲ့အောက်ကနေထိုးဖောက်ပြီးတော့ဘိုင်ပတ်လုတ်သွားတယ်ပေါ့အဲ့လိုလုပ်တယ်ပါအဲ့ဒါကြတော့ SSH ပုံနဲ့ forwarding နဲ့ AKSH tunneling ကိုခေါ်တယ်เนาะအဲ့ဒီနီးပေါ့ဒီ tunneling လုပ်တဲ့နီးရပါလဲဆိုတော့ဒါက firewall ကပိတ်ထားတဲ့ firewall ကိုအောက်ကနေပြီးတော့ဖောက်ပြီးတော့ back door တွေပါရဝင်လာပေါ့လေဟုတ်လားအိမ်ကအရှိရနေပြီးဝင်နေဆိုရင်တော့ခင်ဗျားကပိတ်အိမ်ရှိတကားပိတ်လို့ရတယ်လေအဲ့တော့အိမ်ရှိတကားပိတ်လို့ရတယ်ခင်ဗျားအိမ်ရှိရမဝင်ပဲလေအိမ်နောက်ကနေပြီးတော့မှ back door လို့เนาะအိမ်ဓာတ်ပေါက်လို့အဲ့ရနေပြီးတော့မှအားနေတဲ့နေရာဖောက်ဝင်တာမျိုးအဲ့လိုမျိုးတွေပေါ့သူတို့သုံးထားတဲ့ firewall မှာကဘလို့နေရာတွေရှိလဲဘလို့ weak point တွေရှိသလဲเนาะအဲ့ weak point ကိုမှသူတို့ကကြည်တယ်ကြည်ပြီးအဲ့ weak point ဖြစ်တဲ့နေရာကနေဖောက်ဝင်တယ်နီးဒါကလည်းပဲခင်ဗျာ internet ဆိုတာကเน
เนาะปัญญาရှင်นี่ลงดาเลยหรอฟายเวิร์คลงได้ตัวตัวดีไซน์ลงดามาตู้อินเทอร์เน็ตเนี่ยปัดตัวดาลงอย่างว่าลงทําเลยแล้วตู้โปรแกรมมาชื่อเดไวไฟนี่อาเนี่ยเฉ็ดดิโกเนาะไอ้ฟายเวิร์คพอกทวินได้เนี่ยลงได้ตัวอ่ะเลยเว้ยไอ้โปรแกรมเนี่ยไวไฟนี่ชาไล่ได้ลุโฮนี่ชาไล่ได้ชาพี่แล้วมาไอ้ลุโฮนี่อ่ะเนี่ยเสร็จเนาะโหพอกพี่วินโลยาได้นี่ไอ้ล่ะก็บาเลยส่วนไอ้นี่สิโปสพอวาดินเนี่ยไอ้สิตันเนี่
Jansabaru, era muri, nada, by less raw, the tone in the firewall will power in a needy, era did she. Now do a cloud VBM. Cloud VBM, so are all by less raw. No, clouds where they are bashile, tame ball, tame ball. Tame so raga, and yeah, you in the alley. Hala. Now, in another matter, can that data sway look this way? You know what? Okay, other data blue the tail. You know, floppy disk, baro tail, hard drive the tail, eh? That data, they hid in ya. Then, all I who cloud sava do about as well. Kabia, internet she, can't do that you, a cloud sava de ma tail like day. Tell the a cloud sava, we know yare cabana, and can you don't know yare. At all, a cloud sava got the unit of the washing level. I told you, eh, can I internet winner come, my little, but you and never ma, only but hello, no. Anybody never go, ma, die when any more when it, and then I'm down any, and the landy, no. The saw way I don't be doma, the jaw water and any. The firewall did the damn up by Melo. Eddie, the clouds are about Dongi Abbe, cloud we be on Dongi Abbe, to cloud we be a mere UN, no. Tainia, mere UN, a bomb that she won't know. They are hold the law about this or the Basel Hama. Do we hold it for others of the bomb and Munaga to what Tainala? Do they not a bomb, I see that Taine, long and a master, what Duny Mara, and look at the Taine upon the air, do we win it? I was lazy in Loga, or the other. They don't want to bomb my night that the chain is here, or I'm here beyond it. แต่ไอ้เต็งอ่ะปุ๊งน่ะดิอติยาสิเลยตัวตัวเล่นหน้าล่ะบ่ล่ะอีนัวลงท่าได้อ่ะเว้ยตัวก็ลงตะโลโลเนาะเอ้าบ่เอ้าคลาวด์เซิร์ฟเวอร์ตัวบ่ว่าเลยเว้ยเนาะดี VPN นี่นวดดิเคลียร์เสร็จวันนี้วันนี้ก็รู้ว่าจะสอบไว้ดาวน์โหลดบ่เนาะไอ้โหลดบ่งานอยู่เลยวะอยู่ในนั้น VPN ชื่อเป็นแม่โหลว่าจะไพรเวทคลาวด์ VPC เนาะไอ้ล่ะคลิกโหลอยู่ที่แล้ว IBC VPN เนาะไอ้ล่ะမျိုးดิไอ้สอบไว้ดิอ่ะเลยเว้ยดิคลาวด์ VPN ก็นี่พี่รอเนาะเปียงๆว่าได้หาမျိုးดิเนาะไอ้ดาမျိုးดิชื่อล่ะแล้วคลาวด์ VPN เนี่ยได้คลาวด์เนาะ VPN เนี่ยเปียงในดาชื่อเลยเนาะบาจูเอไพรเวทแลนซาร์ไปชื่อเลยไอ้ที่มาอินเทอร์เน็ตโดเอ็นบีเอลเอสโดเนาะเอ้าถึงว่าเนาะดิบาจูเนี่ยว่าก็โลเกทไอ้เนี่ยว่าโดเนาะไอ้ล่ะเปียงในดาดิแล้วดีเอ็นเอสทราฟิกอินสตรัคชั่นดาก็บาแล้วสอโดเมนเนมซิสเต็มดีเอ็นเอสบ่ดิเนาะโดเมนเนมซิสเต็มนี่ก็บาแล้วสอเนาะดิเว็บไซต์เนี่ยปัดแต่เฉยๆเค้าเนี่ยโดเมนเนี่ยอยู่ในไอ้เว็บไซต์เนี่ยปัดแต่
Obfuscation means to make the summary difficult to understand. The Google now they are kicking out, look at programming that code is often obfuscated to protect the intellectual property or the trade secret. Programming where Google are, now they will kick out, look down, you'll be. Uber my RP, can I look favorable about don't let go in. Me on my bam as well, go right. Jane did him, Kabya Haga, favorable community standard and Magani low, Kabya, Tala, Baybade, and I'm you. ยาติงจี้เลยหรอล่ะเซ้ไล่ตาบิวกาติงจี้เอ้อบ่ยาบ่รู้ลงจ๋าเลยเมืองงาตัดแม้ซวยตัดตัดตัดกูไม่ยีดอกเวตีเอชเอดีเอ้อล่ะမျိုးเนาะเอ้อล่ะမျိုးต้มล่ะမျိုးเลยหรอล่ะเนาะเอ้อล่ะမျိုးต้มได้ซะเนาะดีเอชเอดีဆိုတော့หาก็တော့ยุคเดียวจี้ไล่เลยဆိုတော့เฟซบุ๊กก็เนาะโหน้ําเลยတော့ดีกว่าคุยกันเว้ยรู้ပြောเองเค้าเอาเตยาเลยเค้าเอาเฟซบุ๊กเนี่ยไปไล่เลยแค่คุยลาบ่ห่าวเนี่ยรู้ပြောเองเค้าเจ้
ဒီအာဝုကလာမဟောင်းနဲ့ဟောင်းလို့မရတဲ့ HONG လုံးလိုက်ရင်တော့နားမလဲတော့ဘူးဟုတ်လား
Abu sura kah dah bapa jangan nak dia kui lu nak dia, tapi kui buka lo Abu kah nama ni, kui buka kui tu ada nama ni lah, lah kui tu kui wada, no, kui sana lo bawa air amu, tapi kui kui buka nama ni lah, kui tu nama ni lah, tau tu nama ni lah, di Abu sura nama tu, Abu nak kau tu nama ni lo, air amu apa le sura, no, kui buka kui buka tuh ni komputer aku kena kan, no, dulu dulu dah lah, ni sana ni lah, no, air amu. Todo be programming language mah le alu si le. Poma tong de programming language ko di dai nya tong le so yin ho ba ka lue na le ko ya. Na le yin pait lo ya. Da mae di observation ga ba le so di no tong de programming language ga yoe yoe mo hou daw. Tu o ma ta cha ni lan ni ne no code ni ne secret code ni ne no lou pi lo lou lai le so ai programming language ko pait de lu ga na ma le lo pait de lu ga na ma le lo le no le so tu ga nah beli lo, ini aku belum yah lo, belum yah ini, belum yah ni, ini aku belum tahu lah. Yang belum balik obligation macam apa, tu nak beli apa bila ni baru apa, ini ni tu ni. Tama tu nak le programming language ni, mah tu lo belum yah ni. Tu lo kau tu nak le programming language ni, biar apa dah beli, mah di kui lo macam di aku dah kau beli lah, beli apa nak beli, kau biasa belum yah. Tapi jangan lo nak di aku ada kui ni, ini lo bawa. Di lo bawa ni mana dah lupa lah. Yang tu apa biar dah apa ni soalnya, no. VPN apa ada? Application lupa ada VPN ni belum apa belum ya, udah, no? Nenek ni lela luai belum apa belum ya ni, mula cuti ni. Eh, yang lu VPN ni masuk ni di saga saga belau pe, VPN ni pergi pe susu, dulu gateway belau pe pergi pe susu, no? Dulu ni boleh bila, orang lagi ni luar ni, lupa ada ni dah ni, amio semua. Bukan lu biar ni, no? Apa VPN lo tahu dah mew? Di lo rancak tu kuda mabuah mew mew cecah bintuah le hamew le, no? Apa VPN lo tahu nawa di dari apa le soin tu lo payu mew, tu lo firewall ni payu mew lo dah ni le. Tahu tu be, channel ni macam tu apa le so di lo payu dah le rancak apa? Awak ni lo tu wifi ni le ni ada power ni le ni le. Nada kau tahu le je program ni kau tahu le, no? Di software ah VPN software ah di payu dah so dah ni go. Jauh lah naik buat tu, di sawi jira de, no, kerana apa ni? Ada asa, naga buka orang luka la ni, elu luka de sawi ni, bom biro di VPN ni, elu luka de VPN ni, bom bom lu de, mana yo kena lu bom de VPN, yo dana jira la boleh la, di mo, kit out of the chain de VPN, dari elu tu naga de la, no, naga de biro payu ya de, di VPN tu de IP ada tu payu ya de. Tapi payu kekeh dah lor, balas ni. Elo, rancang mewu piang lela de ham mewu, no. Di program mewu rancang itu, kekeh awal de VPN mewu ni, no. Payu kekeh. Eh, dah mewu ni, jangan lupa. Tanya siapa pun dia lor, mah, kita mewu ni. Di lor program mewu ni, lor jadi VPN, lor belakang payu cincin, Facebook lor belakang payu cincin, payu lor meja. Eh, dah mewu ni, jangan piang lela ham mewu, no. Piang mewu, jangan, no. Ah, sama lagi lor mesu ye. Jadi VPN pilih dia kah kalau internet VPN ni masuk itu apa, apa dia rancang mah, nanti tu pilih dia, pilih dia kah mah dulu apa, nanti VPN ah di IP address itu apa, nanti blacklist lo tahu mewah pilih dia ni dia si dia, nanti eh orang mewah tahu ni, eh orang software dia tahu mewah pilih dia si dia, nanti eh dah orang software dia tahu mewah pilih dia dia si dia, nanti eh orang jadi orang jual orang ni mewah bau jual orang ni soalnya guna jadi jual ni jual ni apa, nanti dia ni mewah chase mewah tua dia ni lah ni, eh orang jadi orang jual luar ni. Dan le, sampai je tu lah le, browsi sama tu biro lebe, jauh biro ya le. Nampi orang mati program lebe switching MBS ni awak pade, nanti sawe ni tu awam. Eh, elah ni pada tu IP set tu go access tu, elah ni tu biro le jauh lu ya le. No, nampi AS post forwarding awak le, channel ni lu le hari, lu tu lah le, di firewall lu bawa masih le, wifi ni awak jauh biro le, ni le. Eh, elah ni pada le, lang sabar lu bawa lu, elah ni tu lu ya le. Now cloud VPN jalo di adalah pionen VPN ni IP set tu pasir private. Now cloud network tu elah dia tunggu yari. Now cloud VPN muzari ya HA VPN tu classic VPN tu dah dia tunggu yari. Now nampu apa application tu kahre nila ni. Now show tu yang nila ni tu tunggu ni le tunggu yari. Eh dah kah jono now di ni now pion ni le cah le di pion ni mah now di pion yang ini pada deh cah jono ah now ni tim biasa ni. Orang lo jangan lo, no di siwe lo gaya, no siwe ya di pemahaman si le, di nyai pun si ni tercubur ni. Enak ni pada jangan lo ane, no siwe jangan lo
တစ်ချက်လုပ်လိုက်တယ်အဓိပ္ပာယ်ကတော့ဗာလဲဆိုတော့ဒီ KNU ဒေသမှာဗောလေ KNU ထိတ်ချုပ်နယ်မြေတွေမှာအားလုံးပေါင်းကျောင်းတွေကเนาะကျောင်းပေါင်းကို300လောက်เนาะဖွဲ့ထားပြီးဖြစ်တယ်เนาะကျောင်းတွေ300လောက်ရှိတယ်အဲ့ဒီကျောင်းတွေကเนาะကျောင်းတွေဖွင့်ထားတယ်เนาะရောက်လို့ဒါ KNU နယ်မြေမှာဖွင့်ထားတဲ့ပညာရေးကျောင်းပေါင်း300လောက်ကျောင်းသားတွေကိုเนาะ IGY IBN Degree College Technical College University များမှာ KG မှာ Degree ထိ online နဲ့တက်ခွင့်ပြုမယ်လိုအပ်တယ်လို့မြေပြင်ကျောင်းတွေရဲ့စိတ်ကလေးမဲ့မြေပြင်ကျောင်းများစိတ်ကလေးမဲ့ University နဲ့ပူပေါင်းပညာရေးစီစဉ်ပေါ်သွားမယ်အသေးစိတ်သင်တန်းတွေတော့ ipqytechnicalcollege.com အဲ့ဒီမှာလည်းပဲเนาะဒီ offer code ဆိုတာကိုကြည့်ပြီးတော့ဘယ် code စီတက်လို့ရလဲဆိုတာကိုကြည့်လို့ရတယ်ထို့အတူပဲ iqyuniversity.education ကျွန်တော် iqy university ကျွန်တော်ရှိတယ်အဲ့ဒီမှာလည်းကြည့်လို့ရတယ်เนาะနောက်က ibe မြန်မာ institution of professional engineer မြန်မာအဲ့ဒီမှာလည်းကျွန်တော်ကဒီ code စီနဲ့ပတ်သက်လို့ကြည့်လို့ရတယ်အဲကျွန်တော်လည်းပူပေါင်းလုပ်နေတဲ့ Saint Clement University အဲ့ဒီမှာလည်းကြည့်လို့ရတယ်အထိပ္ပာယ်ကတော့ဗာလဲဆိုတော့ဒီ KNU နေမှာရှိတဲ့ဒီကျောင်းပေါင်း300ပေါ့လေအဲ့ကျောင်း300ပြီးသွားတဲ့ကျောင်းသားတွေကိုဘွယ်ဘွယ်အထိတင်လို့ရအောင်ကျွန်တော်ကလုပ်ပေးနေတယ်နော်လောလောဆယ်ကတော့ကျွန်တော် online နဲ့လုပ်မယ်ဒါပေမဲ့မြေပြင်ကျောင်းကကျောင်းတွေနဲ့လည်းကျွန်တော်ဆက်ဆက်ပြီးပူပေါင်းပြီးတော့နော်ဒီမြေပြင်စီစဉ်နဲ့စီစဉ်မယ် IGMI Engineer စီမံခန့်ခွဲမှု IT ပညာရေးအဲ့ဒါမျိုးဝါကျောင်းပညာရေးဥပဒေလူမှုရေးပညာသိပ္ပံဝိစာနိုင်ငံရေးပညာလူမျိုးပါတော်ဆုံးပညာရေးဆေးပညာကာကွယ်ရေးပူပေါင်းဆောင်ရွက်ရေးဘူလာတန်းကြောင့်အထက်တန်းကြောင့်ဆက်မှုအထက်တန်းကြောင့်အဲ့ဒါတွေကလည်းကျွန်တော်အွန်လိုင်းမှာတည်ဆောက်ထားတယ်เนาะတိုင်းသားလူမျိုးစုတဲ့ပညာရေးလက်မှတ်တိုင်းသားဘာသာရေးနဲ့သင်ပေးတယ်เนาะအဲ့ဒါတွေလုပ်တယ်အဲ့ဒီကာမှာကျတော့ကျွန်တော် IQI ကိုလည်းပဲเนาะဒီ Thai Higher Education ကနေပြီးတော့မှ Australia မှာရှိတဲ့เนาะဒီ Tuckalo List ထဲမှာလည်းကျွန်တော်เนาะထည့်ထားတယ် Thai Higher Education ကတော့ကမ္ဘာကြီးမှာကဘာတို့ခုလုံးမှရှိတဲ့ကျောင်းတွေပေါ့လေကျောင်းတွေကိုတော့ rating ပေးတာကျွန်တော် IQI Technical College ကိုလည်းပဲတို့ကနော် rank ထူပေးထားတယ်နော်အဲနောက်တစ်ခုကလည်းမရှိလဲတော့ကျွန်တော် IQI Technical College ကလည်းပဲဒီ Australia ရဲ့ law ဆယ်တော့ကျွန်တော်က Australia မှာနော် physically တော့ကျွန်တော်မလာနိုင်ဘူး online ပဲလုပ်ပေမဲ့ကျွန်တော်ရဲ့နော်ဒီ Australia University list မှာလည်းပဲကျွန်တော်ပါဝင်တာရှိတယ်ဒါတွေကတော့ကျွန်တော်ရဲ့နော်ဒီ on ဒီ background ပေါ့လေအဲအဲ့ဒါတွေမူတည်ပြီးတော့မှကျွန်တော်တို့အနေနဲ့ ਆ ဆိုရင်ဒါဗမာပြည်မှာရှိတဲ့ဒီလွတ်မြောက်နေမှာရှိကျောင်းသားတွေကို online နဲ့သင်ပေးနေတယ်။နောက်တစ်ခုကသက်ဆိုင်ရာပညာရေးဖွင့်နေပူပေါင်းလုပ်နေတယ်။အသီးမပြုချက်တွေကတော့เนาะဒီ Singapore Institute of AI Technology ကလည်းအသီးမပြုတယ်။ Society of Professional Engineer Executive International အသီးမပြုတယ်။QAHE ကเนาะ Association for Quality in Higher Education USA ကအသီးမပြုတယ်။နောက်ပြီးကျွန်တော် International Federation of Engineering Education Society US မှာရှိတဲ့တကမ္ဘာလုံးဆိုင်ရာ Engineer ပညာရေးအဖွဲ့အစည်းအဲ့မှာလည်းကျွန်တော်က member ရထားတယ်။ဒါ International Association Law School เนาะအဲ့မှာလည်းရထားတယ်။ member ရတယ်။အဲ့တော့တချို့ကျွန်တော် IUN အောင်တဲ့ B တချို့ကျောင်းသားတွေကဟိုဂျပန်တက်ကလို့မှာလည်း Master ဆက်ပြီးတက်ကိုရတယ်။ဒါကတော့အခုကျွန်တော်ဒီညတင်ပြမှုเนาะပြောတာနဲ့ပတ်သက်ချိတ်ဆက်ပြီးတော့လေ။ဒါအလင်းသိလို့ကျွန်တော်ဆက်ပြောပါလား။ဒါဒီညကျွန်တော်ပြောခဲ့တဲ့အကြောင်းအရာကတော့ဗာလဲဆိုတော့เนาะတို့အချက်ကမအားရှိလဲဆိုတော့တို့အကြံတွေရှိတယ်เนาะ VPN တို့ပိတ်တဲ့ခါမှာအကြံ၃ခုလောက်ရှိတယ်နော်ဒီစကားစားရဲ့ငွေကြေးစီးဆင်းမှုလမ်းကြောင်းကလည်း VPN ကတဆင့်သွားလာသွားတဲ့ခါမှာဆိုရင်နိုင်ငံတကာမှာသူတို့ရဲ့ပိုင်ဆိုင်မှုတွေရွှေ့တယ်ရွှေ့တယ်ဆိုရင်အဲ့ဒီလမ်းကြောင်းတွေဖျောက်ဖို့အတွက်တိရစ္ဆာန်ပါ Global Net အဲ့ဒါကိုပါဆယ်လိုကတဆင့် NUG NUG ကဆင့်ကနေဒါဆာဘာမှာတက်တန်းသိုးပြီးတော့သုံးနေတယ်အဲ့လိုတက်တန်းသိုးဖို့အတွက်ပါဆယ်လိုကနေနာမည်ပြောင်းယူလိုက်တယ်ပြောင်းယူပြီးတက်တန်းတို့နာမည်နာတရားတို့တိုးပြီးမှနာမည်ပြန်ပြောင်းအဲ့လိုပြောင်းမျိုးပေးတာမျိုးအဲဒါမျိုးပေးတာမျိုးကိုဒါသူလုံနေကြတာနောက်တစ်ခုကပြည်တွင်းမှာ NUG ထောက်ခံမှုတွေကြားလာတယ်သူတို့ရဲ့ပသုံးလုံးလုံးရတရားလည်းနိုင်ငံကနိုင်ငံတကာမကြားရအောင်သူက VPN ကိုပိတ်လို့မရလို့အင်တာနက်ထွက်ပေါက်တွေကိုပိတ်တာတွေလုပ်တယ်အဲအဲ့ဒါမှဖန်တာစီးလာရေလုပ်ပြတယ်လုပ်ပြတယ်ဆိုရင်ပြည်သူတွေကမသုံးရတော့ဘူးမသုံးရပြီးတော့ဆိုရင်သူကဘာလုပ်မလဲဆိုတော့ NUG ကသူတို့ VPN ဆိုကြီးလာလိမ့်မယ်အော်သူတို့ VPN ဆိုကြီးလာရဒီ VPN ကိုသုံးရတော့မင်းတို့ကလုံးကျုံနေလာမယ်အဲ့ဒါမှအဲ့ဒီ VPN ကတော့သွားသုံးလိုက်တော့မှเนาะခင်ဗျားတို့ကဒီစကားစားခင်ဗျားတို့ဘာသုံးလဲသိမှာအဲ့တော့စကားစားကတက်ဆိုင်ရာပို့တစ်ခုကိုဖွင့်ပေးလာတယ်မယ် VPN ကို NUG သုံးတဲ့ VPN ရဲ့ပို့ကိုဖွင့်ပေးမယ်ဖွင့်ပေးရခင်ဗျားတို့ကအဲ့ NUG VPN ကိုသုံးတယ်သုံးတယ်သုံးတော့ခင်ဗျားတို့သုံးတဲ့ဟာတွေကိုစကားစားအကုန်သိတယ်ပြီးတော့မှဘယ်မှာရှိတဲ့လူเนาะဘယ်မှာရှိတယ်လဲဆိုတာကိုလာပြီးဖမ်းပါပဲเนาะအဖွင့်ပေးပြီးတော့လာသုံးတယ်လာသုံးတယ်ခင်ဗျားသုံးတယ်ခင်ဗျားရဲ့ IP အတွက်ပေါ်သွားပြီ
包括有什么内亚地呢？胡建阳老什么老板都说人，跑的嘛，去的 B B N， 干嘛在那边撸啊拉皮盘的？你去那边搞撸啊，没有米撸的不难有啊？哎，那没，都撸，哎，有些 B B N 拉皮撸的卡嘛，所以喏，什么白内亚东的是吧？地价低，什么有拉皮 Z 啦，够了呢？喏，哎，人家起码人家比什么，哎，有些工不认命没？哎，大家人家说安那比什么嘛？人家那里工被掐没？再讲一点，没为了我撸别掐没？都这样经过赛路还没有漏没？喏。哎，是那是的，哎，有几嘛是淘宝八年的啊，那现在个路的，后来就那标价比比的，现在个路里边八年的说话的，喏，哎，那里啊，那标的啦，你 M B D 啊，那比八十六台十三部的新的嘞，喏，你若新的车来的，你若新的嘞，对，你若你 B B N 的多呢，多呢的有啊，来一百台的多呢，啊，我比人嘛，阿罗 B B N 的啥卡啥百的来盘的说咯。路里啊，都我看的了，看的了，起码 NUG 啊，把路都路 B 边都背来了 ，baby 爱 B 边，然后哎，都是老 B 的啊，这些拉嘛，你办事路路把路往那边老 B 的拉没，你 B 边动嘛动嘛，要动嘞，动嘞，所以老老的动了一下嘞，都话没判的有几的了，喏，几的啥干啥对的，然后动动动动动了，哎，人家一天了话白讲话不露气的话，谁说嘛？动了个他妈，肯定动了路啦，肯定动了一个嘛啦，肯定 UG 啦，然后如果是嘞，谁比了嘛，低价呀了嘛？自购嘛，哎，路不难都弄起来个。哎，但我路的下有做咩泥巴的，佢话胶软的冇做个，怕都话唔得所以，佢那叫我标你的，但系咩的，二包 B B N 都话路一路喏，第二条要东路呀，东部路的喏，做路嘅，不老咩做泥巴呀，路差别的，哎，但那个爸爸边路大冇，没有来路大路，人家那路大啦，喏，佢话边下先呢路大，做路啊，你叫 D B N 东嘅 B B N， 不老你咧胶路也咪做咧，切地股，喏，我来说喏，切破下你。别那么目的，比如嘛，就那么低价，就那么新人，比如就那么特别点价的。哎，阿罗点价的，对，哎，咱那不得的，现在就看到罗啊，罗阿的到 B B N 的，龙兄啊，看到东部的罗的。那如果是点价，那不得罗啊，那边，喏，我那就那标罗玻璃，第六秒的那米的嘛，属于第二那米嘛，第胶毛东亚老虎，啥标罗差 B B， 哎，你胶牛嘞，就那奶奶啊，属于，这三样不也是的，不方比罗，喏，点价以后就那别。别无弄的，出来讲哦，人家叫我点表演的，你讲错吧？结束点嘛了，兄弟。